ဇွန်လ6ရက်နေ့ပိုင်းကရောင်ဦးခရိုင်ဗကန်ရှင်ဟောင်းရည်ကြီးမှုမြို့တော်တွင်မိုးတဲထန်စွာရွာသွန်းခဲ့ပြီးဘူဖျောင်းစီရော်မှမိုးကျွန်းဆက်ကွဲမိ၍ပျက်စီးမှုအနည်းငယ်ဖြစ်ပွားခဲ့ကြောင်းသိရပါသည်။မန္တလေးတိုင်းဒေသကြီးရောင်ဦးခရိုင်ဗကန်ရှင်ဟောင်းရည်ကြီးမှုမြို့တော်တွင်ဇွန်လ6ရက်နေ့ပိုင်းကမိုးတဲထန်စွာရွာသွန်းခဲ့ခြင်းတွင်မိုးကျွန်းပစ်ချင်းဖြစ်ပွားခဲ့ကြောင်းဗကန်မြို့ဟောင်း AR မြစ်ကန်ဆက်တွင်တည်ထောင်ကိုကွယ်ထားသောဘူဖျောင်းစီရော်၏လုံပတ်တွင်မိုးကျွန်းဆက်ကွဲထိမှန်၍တလမခွဲအရွယ်အပေါင်းရာနှစ်ခုဖြစ်ပေါ်ခဲ့ကြောင်းစကောကွက်ကဲ့သို့အရာထင်ခြင်းနှင့်စိန်ဘူးတော်အောက်ခံကြဖက်ပဲ့သွားခြင်းငါပြောဘူးကြဖက်ထိပ်ပိုင်း၆လမခန့်ပဲ့သွားခြင်းထီတော်ပလယ်ရင်ချိတ်ဆွဲထားသောဈေးခေါလုံးများမဲ့သွားခြင်းများဖြစ်ပေါ်ခဲ့ကြောင်းရှေးဟောင်းသူတည်တနာနှင့်အမျိုးသားပြတိုက်ဦးစီးဌာနပကံဌာနခွဲမှညွှန်ကြားရေးမှူးဦးကျော်မျိုးဝင်ကပြောကြားပါသည်ဘူဖျားကမိုးကျွန်းတိုက်ရိုက်အပြစ်ခံရတာမဟုတ်ပါဘူးဆက်ကွင်းထိသားတာပါမိုးကျွန်းပစ်တာက AR မြစ်ဖက်ပစ်တာထင်းနဲ့ဆက်ကွင်းထိသွားပြီးသူ့ရဲ့လုံတော်မှာအပေါက်ကလေးဖြစ်သွားတယ်အနက်ကတော့2စင်တီမီတာလောက်ရှိတဲ့တိမ့်တိမ့်လေးပါနေရာ3နေရာတွေ့တယ်အပေါ်ကကြာမောက်ကြာလမ်းမှာအဖက်ကလေးတွေကွာသွားကြတာတွေ့တယ်ထီတော်ရဲ့အောက်ကဂိုင်းတန်းလေးကမဲသွားတာတွေ့တယ်ထီတော်မှာဆွဲထားတဲ့ခေါင်းလောင်းမဲသွားတယ်အခုကျွန်တော်တို့ပကံဌာနခွဲကနေဖျားကတာဝန်ရှိသူတွေနဲ့ပူးပေါင်းပြီးချက်ချင်းပြင်ဆင်ဖို့ဆောင်ရွက်နေပါတယ်မိုးကျွန်းပစ်ခံရတာမဟုတ်ပါဘူးဆက်ကွေးမိတာပါအပြစ်ခံရရင်ဓာတ်ရိုက်ထိရင်ဒီထက်ပျက်စီးမှုကြီးမှာပါအခုကဆက်ကွေးမိသွားတာပါပြင်ဆင်တာကခဏပါနောက်ထပ်ထပ်ပြီးတော့လေးရက်စစ်ကျန်းကျင်တဲ့ပညာရှင်တွေနဲ့ခေါ်ပြီးမိုးကျွန်းလွဲတွေအလုံးလုံးလားမလုံးလားပြန်ပြီးစစ်ဆေးရပါမယ်အခုကဘေးမှာမိုးကျွန်းလွဲတွေရှိပြီးအခုအလုံးမလုံးလို့ဖြစ်တာပါဆက်ကွေးမိရပါဟုရှေးဟောင်းသူတည်တနာနှင့်အမျိုးသားပြတိုက်ဦးစီးဌာနပကံဌာနခွဲမှညွှန်ကြားရေးမှူးဦးကျော်မျိုးဝင်ကပြောကြားပါသည်ဘူဖျားမိုးကျွန်းဆက်ကွေးထိမှန်၍ထိခိုက်မှုအခြေအနေအားပကံရှေးဟောင်းသူတည်တနာဌာနခွဲမှစစ်ဆေးမှုပြုလုပ်ခဲ့ပြီးဆက်ကွေးထိသောတလမခွဲအပေါက်အနက်2စင်တီမီတာခန့်မှမိုးရေဝင်သဖြင့်ပြုပြင်ခြင်းလုပ်ငန်းများဆောင်ရွက်ရန်ဩဝါဒစရိယဆရာတော်ထံဩဝါဒခံယူခြင်းနဲ့ရှင်းသူတေသနာယုံကြည်သူတင်ပြခြင်းများဆောင်ရွက်လျက်ရှိပြီးဇွန်လ9ရက်တွင်စတင်ပြုပြင်မည်ဖြစ်ပြီးတစ်ပတ်အတွင်းပြီးစီးမည်ဖြစ်ကြောင်းသိရပါသည်